ဒီနေ့ကမ္ဘာစစ်တွင်ဂျပန်စစ်တပ်ကချွေးတက်တဲ့စစ်တုံးမှန်တွေတုံးပြီးဖောက်လုခဲ့တဲ့ထိုင်းမြန်မာဆက်သွယ်တဲ့တင်မြင့်နမန်ရထားလမ်းကြောင်းကိုဩစတြေးလျနိုင်ငံသားတို့ကလိုက်ရှာပြီးတော့မှတ်တမ်းတင်ထားပါတယ်။အဲဒီလမ်းဖောက်တုံးကအသက်သေဆုံးခဲ့ရသူတွေနဲ့သူတို့ရဲ့ဆွေမျိုးသားချင်းတွေအမှတ်တရဖြစ်စေဖို့အနည်း20လုံးလုံးသူတည်တနာလုပ်ခဲ့တဲ့ Rock BT ဟာထိုင်းနိုင်ငံပဲဂျမ်းမှာရှိတဲ့စစ်သင်းချမ်းကိုထိမ့်သိမ်းဆောက်ရှောက်သူလည်းဖြစ်ပါတယ်။အကြောင်းစုံကိုကိုငင်းချမ်းကပြောပြပါမယ်ခင်ဗျာ။အခုလိုပျောက်ဆုံးနေတဲ့တင်မင်းတမန်ရထားလမ်းပြန်ရှာတဲ့အလုပ်ကိုဝါသနာတစ်ခုအနေနဲ့လုပ်ခဲ့ပြီးအခုချိန်မှာတော့ဆွဲလန်းမှုတစ်ခုလိုဖြစ်လာနေပါပြီ။ပလောပင်နန်ဂင်းကြီးရှိနေတဲ့ထိုင်းနိုင်ငံကန်ချနာပူရီပြည်နယ်တဲကတရားဒဇင်းပေါ်ကနေဖျက်သွားတယ်လို့ရော့ဘတ်တီကယုံကြည်ပြီးတတုရှာဖွေကိရိယာနဲ့အခုလိုရှာဖွေနေတာပါ။ချက်ချင်းဆိုသလိုပဲမူလီအတိုဆလေးတွေတွေ့ပါတယ်။ဒါရီနဲ့ပဲလွန်ခဲ့တဲ့အနှစ်20လုံးသူရှာဖွေနေတဲ့သမိုင်းကိုပြန်ဆက်ဆက်ကြည့်သလိုအသက်68နှစ်ရှိနေပြီဖြစ်တဲ့ဒီအင်ဂျင်နီယာဟာမိုင်ပေါင်း1800ကျော်ကိုအပြန်အလှန်အရှိအနောက်ရှောက်ခဲ့ပြီးပါပြီ။ကွေးမြစ်ပေါ်ကတရားလို့ရုပ်ရှင်နဲ့နာမည်ကျော်ကြားတဲ့တရားကတော့ရှိနေသေးပေမဲ့လမ်းတွေ၊ရေလောင်တမန်တွေ၊စိုက်ပျိုးကင်းတွေကရထားလမ်းအစိတ်ပိုင်းတော်တော်များများကိုဝါးမြူသွားခဲ့ပြီးအခုရထားလမ်းကုန်းတော်ပျောက်လူနီးပါးဖြစ်နေပါပြီ။ I mapped it.20 years ago. ဒီနေ့20လောက်ကလေးကဆွဲခဲ့တဲ့မြေပုံဖြစ်ပြီးအစ5000လောက်ချုံထားတဲ့အတွက်အရန်သေးပါတယ်။ဒီတိမ်မင်းတမန်ရထားလမ်းကြီးကိုဂျပန်စစ်တပ်ကမြန်မာပြည်မလေးရားကျွန်းဆွယ်နဲ့ထိုင်းနိုင်ငံကချွေးတက်ဆွဲခံရသူတွေနဲ့မဟာမိတ်စစ်တုံးပန်းတွေရဲ့လှုပ်အားကိုအတင်းအဓမ္မခိုင်းစေအသုံးချပြီးမြန်မာနဲ့ထိုင်းကိုဆက်သွယ်ဖို့ဖောက်လုပ်ခဲ့တာပါ။ခက်ခဲကြမ်းတမ်းပြီးနှိပ်စက်ခိုင်းစေခဲ့တဲ့အတွက်လူပေါင်း3000နီးပါးတိတ်ဆုံးခဲ့ရတယ်လို့အဲ့ဒီတဲကလူ12000ကတော့ဗြိတိန်ဟောလန်ဩစတြေးလျနဲ့အမေရိကန်ပြည်ထောင်စုကစစ်တုံးပန်းတွေဖြစ်ပါတယ်။ဒါကြောင့်တင်မင်းတမန်ရထားလမ်းလို့နာမည်တွင်ခဲ့တယ်လို့ဗတ်တီအနေနဲ့မူရင်းမှတ်တမ်းတွေကိုလိုက်ရှာပြီးအဲ့ဒီမှာအတ္တမအခိုင်းစေခံခဲ့ရတဲ့သူတွေဘယ်နေရာနဲ့ဘလို့တည်ဆုံးခဲ့တယ်လဲဆိုတဲ့အချက်အလက်တွေကိုဖော်ထုတ်ခဲ့ပါတယ်။When I started my research 20 years ago, သူတည်နာလုံတုံးကကမ္ဘာအခြေအနေကတော်တော်လေးအေးဆေးပြီးတော့အခုချိန်မှာကြီးကွင်းမရှိတော့တဲ့မှတ်တမ်းတွေကိုလည်းကြီးကွင်းရခဲ့ပါတယ်။တိမင်းတမန်ရထားလမ်းရဲ့ဆိုးရွားတဲ့အခြေအနေတွေကိုဂျပန်နေလက်နက်ချပြီးတဲ့အခါမှာတိခဲ့ကြရပြီးအသက်ရှင်ကျန်ရခဲ့သူတွေကသူတို့ကိုဖမ်းဆီးထားခဲ့သူတွေကိုခွင့်မလွတ်နိုင်ကြသလိုမိသားစုဝင်တွေကတော့မေးပြောက်လို့မရကြသေးပါဘူးကန်ချနာပူရီပြည်နယ်တဲကရထားလမ်းဖောက်ရမှာတေဆုံးခဲ့တဲ့မဟာမိတ်စစ်သား8800မြုပ်နှံထားတဲ့စစ်သင်းကြီးကိုနှစ်စဉ်မိသားစုဝင်တွေလာရောက်ဂါရဝပြုကြသလိုဘတ်တီနဲ့လည်းတွေ့ဆုံစကားပြောကြပါဗျ။ရထားလမ်းဖောက်ရမှာပါဝင်ခဲ့တဲ့ဦးလေးနှစ်ယောက်ရဲ့ဒူမဖြစ်သူ Elizabeth Drysdale ကခုလိုပြောပါဗျ။ You hear some of the other guides saying တချို့အဲလမ်းညွန်တွေပြောတာလဲနားထောင်ပြီးတော့ Rod ပြောတာနဲ့နှိုင်းရှင်လိုက်ရင်သူပြောတာတွေကမှန်နေတာပါ။အခုလိုမျိုးအဖြစ်မှန်တွေကိုပြောပြတဲ့အတွက်လဲတုံ့ပြန်ချက်တွေဟာအမျိုးမျိုးမယိုးနိုင်အောင်ပါပဲ။မြန်မာပြည်ဘက်ချမ်းတန်ဖြူစရက်မှာလဲအခုလိုမဟာမိတ်စစ်သင်းကြီးတစ်ခုရှိပြီးတော့ဘတ်တီအနေနဲ့သူ့စည်းရိမ်နဲ့သူမှတ်တမ်းမှတ်ရာတွေနဲ့ထိုင်းနိုင်ငံကတောနက်တွေထဲမှာဆက်လက်ရှာဖွေမှတ်တမ်းတင်နေအောင်ပါခင်ဗျာ။